ချင်းမင်းနယ်တိုက်ပွဲတွေကြောင့်အိန္ဒိယနိုင်ငံနဲ့ဇက်ကိုတင်းရှောင်နေရတဲ့ထန်လန်မြို့နယ်လုံလဲရွာကတက်ကြီးရွယ်ဦးနဲ့ကလေးငယ်တွေအပါအဝင်စပေးရှောင်900ကျော်အတွက်ကူညီတွေရေးပေါ်လိုအပ်နေတယ်လို့စပေးရှောင်တွေကိုကူညီနေတဲ့သူတွေကပြောပါတယ်။စက်တင်ဘာ17ရက်နေ့ကစစ်ကောင်စီရဲ့လုံလဲနေဆက်တက်စကန်ကိုချင်းမျိုးသားတက်မတော် CN နဲ့ CDF ထန်လန်ဖွဲ့တို့ကပူးပေါင်းတက်ခတ်ခါစကန်သိမ်းခဲ့တာဖြစ်ပါတယ်။တပင်းမတိုင်ခင်ရန်နှင်းငယ်ကစတင်ပြီးတပည့်ဖြစ်မှာကိုစိုးရိမ်တဲ့လုံလဲရွာသားတွေဟာအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်နယ်စပ်ကိုကျူတင်တိုက်ဆောင်ခဲ့ကြတာဖြစ်ပါတယ်။စပေးရှောင်အများစုဟာပြည်တွင်းနယ်စပ်ကြီးရွာတွေမှာခုံလုံးနေပြီးစပေးရှောင်တရာကျော်ဟာအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာခုံလုံးနေကြောင်းကူညီပေးနေတဲ့သူတွေကပြောပါတယ်။စပေးရှောင်ကူညီသူတွေရဲ့လက်တော်စင်းအရာလုံလဲစပေးရှောင်တွေဟာအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်မှာလူဦးရေ140ခန့်ခုံလုံးနေပြီးပြည်တွင်းရှိနယ်စပ်ကြီးရွာ5ရွာမှာလူဦးရေ800ကျော်ခုံလုံးနေကြောင်းသိရပါတယ်။ကြည့်ရဖျားเจ้าနေလူနေအိမ်နေအပြင်တောင်ရခင်းနေတဲ့မှာပါတလပတ်တဲထိုးပြီးနေရာချပေးထားတယ်လို့ပြောပါတယ်။အာငါ၆မိနစ်တော့ရနေလို့ဆိုတော့ဒီဖက်တယ်လို့ပြောရတယ်။အာကိုယ်ကိုယ်ကတော့အများကြီးတော့ပတ်ကွာဖားတော့တာတော့ပန်းတော့အာဆင်းသွားတော့လုံလဲစကန်တိုက်ခိုက်ခင်ရပြီးနောက်ဟာခါမြို့ကနေစစ်ကူလာတဲ့စစ်ကောင်စီတပ်ရင်အား80ဟာထန်တလန်မြို့ကိုထပ်မံရောက်ရှိလာပြီးလက်တလောထန်တလန်တမျိုးလုံးမှာစစ်ရင်အား200ခန့်ရှိကြောင်း CDF ထန်တလန်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုပြောပါတယ်။ဒါပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်ရေးလှုပ်ရှားမှုတွေပြင်ဆင်နေလို့တိုက်ပွဲတွေပြန်လည်ဖြစ်ပွားလာနိုင်တယ်လို့ဆိုပါတယ်။ဟိုကတော့ခဏခဏလာတက်နေတယ်။ဒီနေ့စစ်ကောင်စီကမရှိတဲ့တော့ဘယ်လိုများလဲ။ဒီကောင်စီကတော့မရှိတဲ့တော့ဘယ်လိုများလဲ။ဒီကောင်စီကတော့မရှိတဲ့တော့ဘယ်လိုများလဲ။လုံလဲစကန်တိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီဟာနေ့စဉ်လိုလိုဂျက်လင်ရင်ပြောင်းဝဲကလာရောက်ကင်းထောက်လေရှိပြီးဒီကနေ့မနက်ပိုင်းကလည်းလုံလဲစကန်အပေါ်ဂျက်လင်ရင်တွေပြောင်းဝဲခဲ့ကြောင်းသူကပြောပါတယ်။စတင်ပါ7ရက်နေ့ကဖြစ်ပွားခဲ့တဲ့လုံလဲစကန်သိန်းတိုက်ပွဲမှာစစ်ကောင်စီဘက်ကစစ်ရောက်တေဆုံးပြီးလက်နက်အများများရရှိခဲ့ကစကန်ကိုမိရှုဖျက်ဆီးခဲ့ကြောင်း CDF ကစတင်ပါ7ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။